เอออูดุติยาใบก็เนาะดุติยาใบสื่ออะอย่างนั้นล่ะเจ้าเนาะปฐมาใบมาอูทีละเปาะปะเนาะอีเนรีมาတော့ดูပဲဒီမှာတော့ဟိုเนรีมาကြာလ่ะตัวเนรีကဟိုမြင်းញាញ់တို့ပါတယ်ကြာသူတို့ကမေးခြင်းလို့ခေါ်လာအဲဒุติยาใบเนี่ยဆိုတော့မေးဖြေလို့လာသူတို့ကမေးတယ်သူတို့ကသူတို့ကမေးဟွာကိုဆုထားလာဒါတာသူတို့ကမေးပြန်ရှင်းပြန်ပါเนาะအဲ့လောမြတ်အငိုင်းကောင်းပါအဲ့တော့ဒီဒุติยาใบอย่างလို့ကြည့်အငိုင်းမေးလို့ရပါ ကိုဆိုင်ဆိုင်မဆိုင်ဆိုင်ကိုသေးကျင်တာလေကိုမေးခွင့်ရှိပါတယ်ကိုမေးကျင်တာလေကိုမေးလို့ရပါတယ်ကဲအဲ့တော့ဗာမေးကျင်ကြတယ်လေမေးပါရပါတယ်ဟမ်ချယ်ရင်မေးပါလားညီအဲဗိုက်ကြီးကြမမေးရဲဘူးလေကိုကျော်မေးတော့ခရရော หูแม่งไม่เจ้าก no ูอย่าไม่เจ้าเนี่ยนะนะไอ้เหรอเอ่อแมะโหตะเนี่ยเรียกเกลอถ่าล่ะนี่ๆเลยเปลี่ยนปล่อยป่ะโหตะเนี่ยแต่ครั้งจะโหซาตินตูโตเห็นหน่อยดิวานเวย์ขึ้นนี่เหรอแต่ครั้งจะโหเปล่าเสียชี้อ่ะเลยโบยไล่ ဒီပ <speaking> ြန်ဆွေးနွ Although, know, like Now, right? well, so ေးတဲ့အပ so ိ um like ုင်းတွေမှာရှိတော့ကျွန်တော်သေချာပြန်ရှင်းမပြခဲ့ない။အဲ့တော့အခုကျွန်တော်တို့အဲဒီဈာချိန်တွေကျွန်တော်တို့တွေးကြရတဲ့အခါကျတော့သူကပြန်ပြန်မေးတယ်အဲ့အချိန်မှာသူကဒီแท้ချက်မှာမမေးဘူးအဲ့အချိန်မှာမေးတယ်။အဲ့အချိန်မှာပြန်ရှင်းရှင်းပြန်ရှင်းပြတော့ဩသူဒါလေးနေမလဲလားပဲ။အဲ့တော့သေချာပြန်ရှင်းပြအောင်မှာပဲဆိုပြီးတော့အဲ့အားလေးပေါပေါ်လာပါတယ်။အခုမနေ့ကဝိပ္ပန်လာတာဆိုတော့မှားခြင်းတွေပြောခဲ့ပါတယ်။အဲ့အချိန်မှာကျွန်တော်သိတ်ဒုက္ခໄປတာဒီတဏ္ညာဝိပ္ပန်လာတာဝိပ္ပန်လာတာမှားတာ။ အမှတ်မ <inh> <ators> ားတယ်။တဏှဝိပ္ပဏနာသာသအမှတ်မားခြင်း။ကျွန်တော်အမှတ်တွေမှားနေတယ်။အမှတ်တင်ရတယ်။ဒါပေမဲ့အမှတ်တွေမှားနေရတဲ့ဆိုတာကကျွန်တော်ကတဏှဝိပ္ပဏနာသာဆိုတော့တဏှနဲ့အမှတ်တွေမှားနေတယ်။ဒိဋ္ဌိဝိပ္ပဏနာသာဆိုအယူနဲ့မှားနေတယ်။စိတ်တဝိပ္ပဏနာသာဆိုအသိတွေမှားနေတယ်။အဲ့ဒီမှာဒုက္ခပဲဆိုရင်ဒီတဏှဝိပ္ပဏနာသာတော်တော်ပြီးတယ်။အဲ့ဒါကိုသိမှလေ။ပညာ ਪਰ မတ်ကလည်းသူကအဲ့ဒီမှာတော်တော်꽌တာ။အဲ့ဒီဟာခန်းနေတယ်လေ။ပညာ ਪਰ မတ်ကလည်းမ꽌ဘူးဖြစ်နေတယ်။ ฮะกวยุขึ ya, ้นไอ้เหรอตัญญาก็แล้วตัวหมาดแปนเนี่ยไม่ติดรู้ตัญญาเนี่ยตัวว่าตัวอกมัดอ่ะตัวตัญญาหมาดแปนเนี่ยไม่ติดรู้เอไรโหปัญญารู้ญญรู้ว่ามาหมาดแปนเนี่ยติก็ตัญญาเหรอไม่ติดรู้ตัญญาตัวมัดเสียชีอกมัดอ่ะตีนไปตัญญาอกมัดอ่ะกางน่ะแหละมัดดาเว้ยซูดาแหละมัดดาเว้ยดีปัญญาสุดแล้วไม่ရှိแต่ใครแหละมัดดาเว้ยရှိแต่ประมတ်ดิแหละมัดดาเว้ยだแม้เบยปัญญาประมတ်เหรอตัญญากา မသိဘူးအဲ့အပူဓာတ်ဒီမှာညံလာတယ်ညံဖြစ်မှန်သိလားအဲ့တော့ကျွန်တော်ပြောပြမယ်တို့ကဒီအခုကျွန်တော်ရှေ့မှာသတိဟိုဟာလေးရှိရအကျမ်းပကံခွက်လေးရှိရခွက်လေးဥမာဒီဟာဆိုခွက်လေးတူးနေတယ်ဒါဒါဆိုယင်ရွေးတောက်တာအကျမ်းပကံခွက်တာခွက်လိုကျွန်တော်ကနာမည်ပေးထားတာသူကခွက်လိုနာမည်ပေးထားတာနာမည်ပေးထားတာတကယ်တမ်းအပြင်ခွက်ဆိုနာမည်ပဲဒါပေမဲ့မျက်စိနဲ့မြင်ရတာကသူကဘာပဲမြင်ရတာဆင်းမှန်မြင်ရ ဒါပေမဲ့ဒီအခွက်လေးတွေကတစ်ခုနဲ့တစ်ခုအစင်းကတူးမနေဘူးလား။သူ့ရဲ့ပုံတံတန်လေးတွေအစင်းတွေတူးနေရတဲ့အတွက်ခွဲဆိုလို့ရှိရင်သူတန်းကဒီရင်တွွေးကြပြခံပါတော့ဒီပုံမှန်တန်းခွဲဆိုတော့သူကအကုန်လုံးသိနေအကုန်လုံးဟောပဲခွဲလို့ကျွန်တော်ပြညာပြလိုက်တာ။ဟိုဓာဘူးကြတော့သူ့ရဲ့အစင်းကဒီခွက်နဲ့အစင်းရဲ့ဓာဘူးရဲ့အစင်းကမတူဘူးဖြစ်နေ။အစင်းကြီးကတော့တူတယ်။မျက်စိနဲ့ဆက်ဆက်တယ်။မျက်စိကအ딴နဲ့ဆက်ဆက်လို့မရဘူး။မျက်စိကဘာနဲ့ပဲဆက်ဆက်မှာအစင်းနဲ့ပဲဆိုတာ။ဒါပေမဲ့ဒီမျက်စိမှလည်းတညာရှိ ไอ้ตัญญาเนี่ยเลยอศีลไม่ตู่ล่ะตัวติญัสิมาตัวนัมเบอร์ดิลงมาไม่ติญัสิอ่ะตัวตะขุณะทุกข์อศีลไม่ตู่วุဆိုแล้วတော့ติไอ้ตัญญาก็တော့ตัวหละအမှန်အတိုင်းတိတယ်ပါရမတ်တัญญาไอ้อศีลไม่ตู่ล่ะတော့ติだเมไอ้อศีลไม่ตู่อ่ะขွက်เนี่ยตัดวุကိုเราอ่ะอศีลไม่ตู่ล่ะจะตะขุณะทุกข์กวยบ้างอ่ะนัมเบอร์ตะขุปေးบ่โหลหล่าງོ་ယံนัมเบอร์မပေးလို့ရှင်ကျွန်တော်ไอ้อศีลณခုကိုဘယ်လိုလုတ်ပြောလို့ဆက်ဆั่นလို့ရမှာဟုတ်ล่ะ ไอ้หนอดิขั้วปงดรันเล็กฤจาดาอะมายินรวยจังปะกานบ่ปะกานบ่ล่ะอะปะกานตัวปะยินรวยจังปะกานตัวนามแหมไปไล่กูอ่ะจะบาลูไปไล่เดะบูรุโลไปไล่ไอ้ห่านามแหมตะคู้ตั๊ดๆပဲอ�ินမတူလို့နามแหมမတူရတယ်ဒီဘုံမှာအမဆရာအသက်တော့กูထဲဝင်တော့ရတယ်ကျွန်တော်မျက်စိနဲ့ဆက်စင်တော့အ�င်ပဲဒါပေမဲ့သူတို့အ�င်เนี่ยမတူဘူးမတူတာဟိုကျွန်တော်မျက်စိอ่ะသိတယ်ဒါပေမဲ့အဲ့ဓာကိုじゃတော့ကျွန်တော်မတူတဲ့အတွက်နามแหมတခု पे ียရလူတယောက်ကိုနามแหมတခု ကောင်နာမည်မပြလို့ညင်ကျွန်တော်ဘယ်လိုလုပ်ခေါ်ေါ်ဆက်ဆံလို့ဒါပေမဲ့အဲ့ဒီနာမည်တကယ်ရှိလားဆိုတော့တကယ်မရှိဘူးတကယ်ရှိတာမျက်စိနဲ့ဆက်ဆံနေတာဘာလို့ရှိလဲအစင်းတော့ရှိအစင်းလို့မှတ်တာလဲတညာပဲနာမည်ကိုမှတ်တာလဲတညာပဲလာပြီเนาะအဲ့ဒီတညာကတော့သူအကုန်မှတ်ပါပဲဒါပေမဲ့ကျွန်တော်တို့ကအဲ့လိုခွဲမှုကြီးတော့လीဒီရညက်နေတယ်ဓဗူးဖြစ်နေဓဗူးနဲ့အစင်းနဲ့ကျွန်တော်တို့မကွဲတော့ ဒါကဘာနဲ့နေရတော့ပြည့်ညက်တင်နေတာမျိုးလေအဲ့ဒီဟာကိုမြင်လိုက်တယ်ဓဗူးဖြစ်သွားတယ်ဉေလုံနဲ့မြင်တာပဲနော်ဘာဖြစ်နေလဲဓဗူးဖြစ်နေပြီအဲ့ဒီတညာကကျွန်တော်တို့ကိုလွှမ်းမိုးသွားပြီဟုတ်အစင်းလို့ဟာတော်ညံနေမှရှိမှာဘူးအဲ့ဒီညံနေကကျွန်တော်ကနေမတ်မနေတာကျွန်တော်ကဒီလေဒီဆရာတော်ပြည့်ရက်ဘာနဲ့လဲစိတ်လို့ခေါ်တယ်ဒါကျွန်တော်သူငါဖြစ်နေစိတ်စိတ်နဲ့အနေများတော့အဲ့ဒီစိတ်နဲ့နေတဲ့တညာကပဲကျွန်တော်ကိုလွှမ်းမိုးသွားတယ်ကျွန်တော်ကမြင်လိုက်တယ်တန်တဲ့တန်ဘူးမြင်လိုက်တယ်တန်တဲ့အကျန်းပကံဖြစ်နေတယ် လု <py at led> <speaking> ံ့ဝတ်အစင်ဆိုတာဘာလဲအဲ့ဒီအစင်ကဘယ်မှာញံဖြစ်မှတိရယ်ញံဖြစ်တဲ့အခါကျမှာဩမျက်စိနဲ့ဆက်စပ်တဲ့အစင်အစင်နေမတူဘူးအစင်နေမတူလို့ကျွန်တော်ကနာမည်ပေးရတာဒီနာမည်တွေရကဘာလဲသွားတကွနဲ့တကွခေါ်ဝေါ်ပြောဆိုဆက်ဆံဖို့တော်ပဲအဲ့ဒီနာမည်ကတကယ်မရှိဘူးတရားဟိုဒီပြတ်နာမည်ပေးထားလဲကျွန်တော်ကဒီပြတ်နာမည်တွေပဲသိခဲ့မှာပဲလေဟုတ်လားင်းလားအဲ့လိုပိုင်းခြားသိသွားလို့ရရှင်နေပဉ္စဉ္ဇနဲ့ပရမတ်ကိုလည်းကောင်းကောင်းသိမယ် တင်ညာဝိပ်ပန်လာတာအမှမားတွေကလည်းလွတ်မြောက်လာလေးဟဲ့လားကျွန်တော်တို့အခုကလေပြင်းညက်တွေပဲတွေ့တော့လေမြင်လိုက်တာနဲ့အဲ့ဒီဒဘူးဖြစ်နေတာအဲ့ဒါကိုကျွန်တော်တို့ဒဘူးလို့ပဲဖြစ်တယ်စွဲနေတယ်အဲ့ဒီဟိုဒဘူးလို့သိနေတယ်အဲ့မှာဘာပါတာဥပဒဏ်တီးဖို့ဘယ်တော့ခက်လဲတပူးရရပါသွားပြီအဲ့ဒီဒဘူးမှာဘာပါနေတယ်ဥပဒဏ်စွဲနေတယ်အဲ့အာယူကျွန်တော်အဲ့အာယူဒဘူးလို့ပဲဟိုစွဲနေတော့တာ เบอศีมังก็ောင်းได้มะล่ะเออวิปัสสนาอัธรูปเนี่ยเบញานมันไม่ขึ้นปรมัตต์ก็วินคงวินได้อะอศีตันอายตนะที่มันไม่มีเนี่ยตัวปรมัตต์ก็บรู้ทั่วมันเลยเห็นล่ะตัญญาวิปัสสนาน่ะตัวมันจอနိုင်ในแต่ปัญญาปรมัตต์มันทั่วแค่อ้าวมาเจอเราถี่ดิที่เราบอกได้เรามาบรองมาคว่ําเนเล็กไกลเลยซะมันไม่ใช่บไกลเลยซะปัญญาจริงคว่ําเนเล็กถี่ดาไปปอนี่เห็นล่ะ ပညာတွေကိုကြော်ရအရှိတရပါထိတာပူရင်ပူမယ်အေးရင်အေးမယ်တောင်တင်းရတောင်တင်းမယ်မာရင်မာမယ်ကြောက်ရင်ကြောက်ကိန်းတာတော့မရှိဘူးခွက်တွေလက်တွေမရှိဘူးအဲ့အကြောင်းတက္ကူတိုက်ဆိုင်ရပေါ်တဲ့ဟာကိုပဲညံကောင်းရအဲ့ဒါတင်ညာအမှန်တွေရဟင်လားကာယတော်ဟာဖောရပါယုံနဲ့ပဲဆက်ဆံပါလေဟုတ်လားကာယတော်ဟာဗာနဲ့ပဲဆက်ဆံဖောရပါယုံဆိုရဟုတ်လားမာရာကြောက်တာပူတာအဲ့ဒါ တ <Pop keys am expand> ောင်တင်းတာလှုပ်ရှားတာဒါနဲ့ပဲဆက်ဆက်ပါမျိုးစီကဗာနဲ့ပဲဆက်ဆက်လို့အစင်းနဲ့ပဲဆက်နားကအံနှာခေါင်းကအနဲ့ခုကြမှာကာရိုက်ခါဝေးတင်ရတယ်လို့ဖြစ်နေတယ်တို့ဟာလာသူများတွေကြည့်ရင်ဒါကြီးကအဆန်းလာတော့အောင်ဝေးနေတယ်ပုတ်မှုတွေတကယ်လောက်တဲ့ခါကျအဲ့ရတွေပျောက်ကုန်ရောတို့ကမျိုးစီနဲ့ဆက်ဆက်နေဓာတ်ဘူးတွေဖြစ်နေရေနှွေးချမ်းတဲ့ခွက်တွေဖြစ်နေတယ်ဓာတ်တွေကနာမည်လေးပေးထားပါလားဆိုတဲ့ဟာမသိဘူးအဲ့နာမည်ကပေးယုံပဲပေးတယ်တကယ်တမ်းရှိလားဟောမဟောဆရာတက်ဆိုလဲနာမည်ကပေးထားတယ် ဟုတ်လားအနောက်နေ့ဒါဆရာဒီပြည့်နာမည်ပြောင်းလိုက်လည်းမပြောင်းဘူးလားရတယ်လေဒါမှကိုယ်ထဲကတင်ညာတော့အဲ့နာမည်လည်းမှတ်တမ်းအရင်တော့နာမည်ကဘယ်လိုအခုနာမည်ကပြောင်းတာဘယ်လိုဆိုတော့တင်ညာတော့အကုန်မှတ်နေရခလားတင်ညာတွေရတော့အကုန်ပြင်ညတ်တွေလည်းမှတ်တာပဲပရမတ်တွေလည်းသင်ပေးရင်မှတ်တယ်ဒါမှမို့အဲ့ပရမတ်เนี่ยတို့อ่ะမနေမမနေရသင်ပေးပြီခဏပဲဟိုအိမ်ပြန်တော့လမ်းမှာဒီပဲဟိုပဲလဲလိုက်တယ် ਨੇ အဲ့ဒါမရှိတော့ဘူး ပြောတော့ခဏတော့ရတယ်မဆိုးတော့မဆိုးပါဘယ်ပြောတော့ခဏရရတော့ပြီးလဲပြီးတော့ဟိုဘက်လဲလိုက်တဲ့တရားဘယ်ရောက်កုံပါမသိတော့အဲကတည်းနေရမှာဝိပ္ပတနာဆိုတာကအဲ့ဒီပရမတ်နဲ့မှာမနေဘယ်နဲ့ဘယ်လိုသစ္စာနေရောက်မှာလဲကူးလို့ရဘယ်ညံရင့်ပရမတ်ညံနေရပရမတ်ညံမရင်မနဲ့သစ္စာနေဘယ်လိုမှမပြုတ်နိုင်ဘူးဒိဋ္ဌိတနာဟဟဟဲ့တော့ထိရန်လေးတည်နေလို့ရှိရင်ကိုသူကစပြီးတော့ပရမတ်နယ်ကိုတဏှာဝိပ္ပန္နာသားတွေကြော်ရမလဲလက်တည်ညင်တာတွေကြော်လေ ဟုတ်လားလက်တည့်မြင်နေဆိုဒါနာမည်ပေးထားတာဟုတ်လားမြင်လိုက်လဲတဘူးလိုခွတ်လိုဇပွဲလိုဆိုတာအကုံကြောင်ရမယ်ကြောင်ဘူးကနှလုံးသွင်းရတို့ကအဲ့အဟွာဝိပဿနာထိုက်တယ်တို့မြင်လိုက်ရင်တဘူးဆိုဘာမှနှလုံးမသွင်းဘူးအမှားဝိပန်စစ်စစ်တဲ့ဉာဏ်မလားဘဝိပ္ပစ္စာဉာဏ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်တမသင်္ကပ္ပလိုလဲခေါ်တယ်သတိတန်ပစင်တန်ပစုံဆင်ကျင်တာဉာဏ်နဲ့ဆင်ကျင်တာနောက်ကဉာဏ်လာပြီ ตัวญาญเนี่ยไม่เป็นดิอารมณ์อ่ะสิทธิ์ดิเนี่ยไปเลิกอ่ะไอ้ตะญาดิเนี่ยไปเล่นแลเนี่ยอ่ะหรอตัวติชาลีเลิกจีบาทีหลังจีรออแคจีหุบปากไก่รู้สึกถี่ตาเว้ยจ้ายเหยอตันเว้ยบัดดะไอ้โหลีเนี่ยๆตัวกูอ่ะกูอ่ะอปูรีป่าตัวเลยดรัตฤวุฒุฤอ่าตะชู่อ่ะนอกก็ไจ้ตาไม่ไจ้ตาดิบาไอ้นี่มันเผ็ดดันตะเลยนอกไปเนี่ยเสร็จไตดิไล่ออกอ่ะแต่คราวเนี้ยหรอไอ้เหรอ อีตัญญาวิป <thoroughly> ัลลาตะเนี่ยไหนรู้ชื่อเองญาศิอ่ะ account อดุลุเสร็จสรรมาละดังแม้ตะคุณน่ะทุกไม่ตูดันเดียวโดบาลบได้นัมเบอร์นี้ปี้ถ่ายได้ไอ้นัมเบอร์นี้ปี้ถ่ายแล้วอาชีพตะไม่หมดปิญญัตตะเนมเนมตะคุณแห่ปี้ถ่ายได้ไอ้นัมเบอร์นี้โหเจนเอากูบ้าเทนซอดาตะแกเทนซอดาบ้าบ้าซอดาอุปปะรันป๋าตัวไปถ้าเกิดวิปัลลตะเนยอดเลยเนเน่เต็มม้วยตัวไปไอ้น่ะโหหน้าเลวเนเน่แค่ดาเม้อะกูโลชิงปยาได้ไอ้เทมหละ တဖြည်းဖြည်းတော့နားလဲပါပါအခုပြုံးနိုင်နားမလဲလေဒီချိန်မှနားလဲလာလေဟုတ်လားဒီဥပဒဏ်အလွန်သင့်ကို့တယ်သမုဒ္ဒယသစ္စာကျွန်တော်ကအခုကကတ်တဲ့ဆင်မို့ဆွဲတဲ့ဆင်ရောက်တယ်ဟုတ်လားကျွန်တော်ကဆွဲတဲ့ဆင်တော့ရောက်နေပြီဟုတ်လားကျွန်တော်ရိုးရိုးကတ်ရုံနဲ့မဟုတ်တော့ဘူးကျွန်တော်တို့ကျွန်တော်ဓဗူးတို့ပကန်းတို့ဇပွဲကုံတို့ဆိုတာမြင်လိုက်ရတယ်တခါတည်းဖတ်တို့လို့ဆိုတာဘဲဘဲဒီလိုလိုဝေပန်စစ်စစ်ဖို့လည်းမလာဘူးလေတန်ပရှင်လည်းမလာဘူးသင်္ခါပတ်လည်း မလာဘူးအဲ့ဒါ ਪਰ အဲ့လိုလုံးမှာပရမတ်နေရောက်ရောက်မှအဲ့အာကိုမြင်တယ်လို့ရှိရင်တမဒိဋ္ထိဆိုရဩအစင်းပဲဆိုဆုံးပြាច់ချက်တစ်ခုကြရအဲ့ဒီကျမ်းကသုံးရင်တော့ဒီ name ပဲသုံးမှာမှတ်တာဓဗုလိုပုဂံလိုပဲသုံးမှာတရားရတဲ့လူလည်းဒါမသုံးတာမသိတဲ့လူကလည်းဒါပဲသုံးတာလေဒါပေမဲ့တင်ဟသိတဲ့လူကတော့ကွာသွားပြီဒီနှစ်ခုမတူတော့မြင်တာအစင်းအဲ့ဒါကိုနာမည်ပေးထားတာအစင်းนี่မတူလို့ဒီအစင်းนี่ကိုဒီခုနဲ့တခုခွဲခြားလို့ရအောင်နာမည်ပေးထားတရားတော်တောင်ပြောဆိုဆက်ဆံမှုတွေ ไอ้นามอะไรตะแกะไม่ใช่หูญษีเนี่ยเสร็จสรรค์แน่หาเว้ยตะแกะชื่อด่าอ่ะอมันเตยาเว้ยอมันเตยาโหไอ้หลอตีมาทิสสารวนโลยามาบ่อมันเตยาโหไอ้หลอประดิเวเนี่ยตัวทิสสารบะละลุวนบ่เลยหละยูโยทิสสารมองอริยะทิสสารเนาะปรมัตถทิสสารของเราอริยะทิสสารโหเตะอ่ะไอ้อริยะทิสสารโหเตะผู้อ่ะปรมัตถทิสสารโหวนได้อ่ะปรมัตถทิสสารมาวนได้ได้ลูกอ่ะอริยะทิสสารโหวนโมกอ่ะหลันไปนี่ได้เลยเตียยะวุสระ ဟမ်အဲ့တော့ခုတညာဝိပ္ပန္နတာကိုနည်းနည်းသူ့လက်တွေလေးနဲ့ပြောတော့နည်းနည်းသဘောပေါက်လာပါလားဟုတ်လားအချိုးကကျွန်တော်ကဒီနံမည်ကြီးကိုတအားကန့်နေလို့မြင်လဲတည်းဒီနံမည်ကြီးကဝင်သွားတာပဲချက်ချင်းကိုဉာဏ်လားကိုအဲ့လိုလေးညံလေးလှုပ်လှုပ်ပြပါနောက်ကြကွဲလာလိမ့်မှာควาลလာလိမ့်ควาลလာလိမ့်နောက်ကြควาลလာလိမ့်နော်ကျွန်တော်ဒါကဥပမာတွေအများကြီးပြောခဲ့ပါဗါတယ်အလုံးကလွေအောင်လို့ရှင်လုံးကြီးရှိတယ်အဲ့ရှင်ကြီးကိုနွားပုံလေးလှုပ် နွ Ooh, pressure, ာ the the းဖြတ်သွားအဲ့ဟာနွားကိုဖြတ်လိုက်ရှင်လုံးပြန်လုံးလိုက်အဲ့ရှင်လုံးညိုခွေးပုံလုံးလိုက်ခွေးဖြတ်သွားတယ်အဲ့ခွေးကိုဖြတ်လိုက်ရှင်လုံးပြန်လုံးလိုက်လူပုံလုံးလိုက်ပါဖြတ်သွားလူဖြတ်သွားတယ်ဒီကဲလဲလူလည်းမရှိခွေးလည်းမရှိနွားလည်းမရှိရှော့ပဲရှိတယ်ဒါတော့ရှွမ်းပြောက်တာအရှိတရားကရှော့ပဲဟိုကောင်ကလည်းဘာတွေပြပုံစံတွေပြောင်းမှာပုံစံပြောင်းနေတော့ဖွဲ့စည်းပုံပြောင်းတာအဲ့ဖွဲ့စည်းပုံပြောင်းတာမှတ်တာအာဘောအာဘော change ဖြစ်သွားအာဘော ပြ trees, Jedi, ောင်းလဲသွားအေးပြောင်းလဲသွားတာဟုတ်ကွာအေးဖွဲ့စည်းပုံပြောင်းနေတာဟုတ်ပါတော့ယုတ်နွားကလည်းယုတ်မလို့ခွေးကလည်းယုတ်မလို့လူကလည်းယုတ်မလို့ဖွဲ့စည်းပုံတွေပြောင်းနေတာကယုတ်အဲ့ကွာဘာနဲ့သိမလဲညံနေသေးတယ်ယုတ်ကိုအဲ့လိုသိရမှာလေခုကယုတ်ကိုကျွန်တော်နွားကြီးယုတ်ခွေးကိုယုတ်အဲ့လိုတွေယုတ်တွေလုပ်နေတာမှဟုတ်ဘူးမှားနေတယ်လ ्यास ော်ပါရဲ့ကမာလာပြော့တာပူရံအေးတာဖွဲ့စည်းတာယိုစီတာဖွဲ့စည်းပုံတွေဒီထောက်ကန်တာလေ ထုတ်ရှားလာတယ်ကိုဘာလို့လဲရုပ်ပြောတာအဲ့ခွေးလိုနွားလိုပြဉ္ညာတည်းနာမည်ပြီးအိမ်ပုံကြံကိုကျွန်တော်ကဘာလို့ထားနာမည်ပေးခါတာအဲ့လိုနေပိုင်းချနောက်တည်လာတာဉာဏ်ကဉာဏ်ကအဲ့လိုတည်လာတာဟုတ်လားအဲ့တော့တကယ်တမ်းဒီပြဉ္ညာနဲ့ပရမတ်ကိုရောက်ဖို့ကဒီတဉ္ညာဝိပ္ပန္နတာတော်တော်ဒုက္ခပဲညာကျွန်တော်တို့ကသူကစွဲနေပြီကျွန်တော်တို့ကဒီတဉ္ညာတွေကလည်းစွဲနေပြီသူနဲ့ကခုတနေကုန်ကိုယ့်ကိုစဉ်းစားကြည့် ไอ้ต냐အမှားတွေနဲ့ဘလို့နေတယ်တ냐အမှန်နေဘလို့နေတယ်ဆိုတာကိုကိုချာရေးကြီးပါလားဟမ်တရားကဘဘူဟာမအဖြေမပေးဘူးကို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 ပဲကုန်အဖြေပေးလိမ့်မယ်ပရမတ်အမှန်နေနဲ့နေကြီးကိုကိုတရားရံသိသွားလေပြဉ္ညက်တွေနဲ့ဒါနေတာကြားဘလို့တရားရမှာ तू ဘလို့မလဲကိုကိုလိမ်တော့မရดีယာဒီပဲအနေများနေတာဟုတ်များနေမှာတော့ပြဉ္ညက်တွေနဲ့နေမှာတော့เบยရမှာတော့ဟုတ်လားအဲ့တော့အမှန်ကိုမရောက်နိုင်မယ် အဲ့တော့ပရမတ်ဉာဏ်နဲ့အနေနဲ့ဉာဏ်လာပြီဆိုတော့ဒီဘက်ကိုရောက်လာမှာနှလုံးသွင်းတယ်เนาะအဲ့တော့ဒါမှမဟုတ်ဟာလာဒီကျွန်တော်တို့ပကခုဆရာတော်ဖျာရေးပဲလားကျွန်တော်ပရမတ်ဉာဏ်နဲ့ကြージャーနေရမယ်ကြージャーနေအောင်၄င်းချင်းရမယ်ဒါတွေပြောအဲ့လိုပရမတ်ဉာဏ်နဲ့ကြージャーနေဖို့နေဖို့ဆိုတော့ပရမတ်ဉာဏ်ဖြစ်အောင်ကျွန်တော်မနေလို့ရသေးဘူးဒီကောင်ကိုနေတိုင်းဖို့อ่ะเนาะအဲ့လိုလှုပ်တာဘယ်နှလုံးသွင်းပွားများတာဘယ်ဝိပဿနာဒါအခြေခံတွေပေါ့ basic တွေစပြီးတော့ပွားများအားထုတ်တာကိုယ့်အပေါ်ပါစီလို့ဖုံးတာတဲ့ဟာတွေပဲအရင်များအောင်ကြည့်အောင် နော်အကွာဆွတ်တရားလုတ်ချင်တယ်လေအခြေခံတော့မပါတဲ့ဘာမပိုင်နိုင်သေးဘူးပြဉ္ညတ် ਪਰ မတ်တော့မှကွာကိုယ်ကကိုယ်ပဲဗဇက်ပြောမလို့ရုပ်စွာတော့ဘထဝီတိသောအဘဝဝရောဒါကတော့လူတိုင်းသိတယ်အဲ့ဒါစာတင်လို့သိနေတယ်ဟာတကယ်တမ်းသိတာမဟုတ်ဘူးအဲ့ဒီပေါ်ကပြဉ္ညတ်တွေကိုကျွန်တော်ကမခွာနိုင်ဘူးဖြစ်နေတယ်နော်ဘထဝီတိသောအဘဝဝဆိုလေကတော့နာမည်တွေအဲ့ကပြဉ္ညတ်ထားသေးတာအဲ့ဒီနာမည်တွေကိုလည်းလွတ်အောင်လုပ်အောင်လက်တွေ့ထဲမှာဝင်ရမှာဘထဝီတိသောအဘဝဝရော အဲပြဉ္ဉ့်ရောက်နေကျွန်တော်ကတောင်တင်းနေရလေဘုထေတီသောအဘွားဝါရောတွေပဲပြဿက်ကပြောနေတယ်တကယ်လက်တွေ့ရကျမဝင်တဘူးဖြစ်နေကျွန်တော်ကဟုတ်လားအဲ့ဒီတဏ္ဏဝိပ္ပန္နသားတွေကကျွန်တော်ကကျွန်တော်တို့တော့ဒုက္ခပေးခဲ့တာပေါ့နော်ပြီးခဲ့တဲ့တွေခုကျွန်တော်ပြောတဲ့ဆရာသက်တို့ကိုထေဝင်းတို့ခေါ်လိုက်လို့ချင်းဟိုနောက်လို့ပဲဆရာသက်ဆိုတာကျွန်တော်အတန်ရှိမှဆရာသက်ဖြစ်တာဆရာကိုထေဝင်းညာလေကျွန်တော်ကအတန်ကဘာပြောပုံစံပြောင်းတာဖွယ်စည်းပုံကျွန်တော်ကရှင်ကြီးကနှွားရုပ်လူရုပ်ခွေးရုပ်လူတွေပဲကျွန်တော်အတန်ကလေ เสียแต่ตัวตะမျိုးเปียงตัวกูเท้ว้นตัวตะမျိုးเปียงตัวบ่ผิดตัวภွေซีบုံนี่อตันแห่งภွေซีบုံเปียงตัวน่ะไอ้ห่ากูเว้ยนี่อตันแห่งภွေซีบုံเปียงน่ะกูยกหล่มไม่กอดตัวนามเมรี่เว้ยตั๋วเอาไปยောက်ไอ้หลูอ่ะปัญญาตะกูเว้ยตะหาซวยนะจ๊ะมารูอ่ะห๊ะล่ะตนน่ะดิปัญญากูไม่จอนได้บ่อตันโกพั้นลงมาอย่าอตันแห่งภွေซีบုံนี่เปียงนี่บาลาลุ2ล้อโกไม่ตื้นได้กู ဥပမာပြီးတော့ရရတယ်နှလုံးလက်တွင်းရောအဲ့ဟာဘယ်ရောက်သွားမှမသိဘူးပရမနတ်ကသူကမနေတတ်ဘူးအဲ့ထဲမှာနေရခေါင်းမှန်းလည်းမသိသေးဘူးအတန်ရဲ့ဖွဲ့စည်းပုံတွေပြောတာရုပ်ဆိုတာဖောက်ပြန်ပြောင်းလဲခြင်းတဘောအင်္ဂလိပ်လို change s လို့ခေါ်တယ်အတန်တွေရ change s တွေဖြစ်နေအဲ့ change s ကိုကြည့်ရမှာပူရာဟိတာတွေ change s ကိုကြည့်ရမှာမာလာပြောတာလေလက်လေးခုံတော်တိတိလိုက်ပါလားဒီထိတ်မှာဒီဖောက်ပြန်ပြောင်းလဲသွား change s တွေရှိဦးကအဲ့ဒါရုပ်လှလိုက်အဲ့ change s ရှိသေးလား ယုံကမရှိတော့ဘူးအဲ့လိုကြည့်ရမလားချောင်းနဲ့ကြမ်းနဲ့တလိုင်းဒီချီဝါမှာ तू ကပေါ့ပြန်ပြောင်းလဲမှုကြီးရှိသွားတယ်မာချင်းပြောင်းခြင်းတွေဆို density လို့ခေါ်တယ်အင်္ဂလိပ်လို density changes တွေဖြစ်သွားတယ်အဲ့ဒီ change ဆာပဲယုံလွတ်လည်တဲ့အဲ့ယုံရှိသေးလားအဲ့ယုံနဲ့တူအဲ့ယုံနဲ့ထီတယ်နဲ့ထီတယ်လည်းမရှိတော့ဘူးအဲ့ဒါကိုနဲ့ဆိုင်တယ်အင်းအဲ့လိုတွေတဖြည်းဖြည်းငြင်းလာတာငြင်းလာတာအဲ့ဒီမှာ NaN ယုံကိုကိုနဲ့မဆိုင်အောင်ငြင်းလာကြတာထီတဲ့နယ်ုံလည်းမဆိုင်တော့ကြားတဲ့နယ်ုံလည်းစိုင်တော့သူ shower တစ်ခုတင်ကြည့်လိုက်ပေါ်သွားလိမ့်မယ် အမှအရသာလေး ਨੇ အဲအရာသာကိုကြည့်တယ်စိတ်လေးပေါ့အဲကကိုနဲ့ဆိုင်လာဆိုင်တော့အဲကလည်းပဲလောဘလည်းဖြစ်သေးလားဒေါသလည်းဖြစ်သေးလားအဲ့လိုကြည့်တော့မောဟလည်းရှိသေးလားပြီးပြီးပေါ့အဲနိဗ္ဗာန်ပဲပေါ့လောဘဒေါသမောဟငြိမ်းနေတာအခုကျတင်လိုက်တယ်ဆိုပေါ်တိုင်းအမလီကောင်းလိုက်တာဖြစ်နေဒီခါလေးငါဥစ္စာဆွဲတင်နေတယ်အမလီချာလို့ကောင်းလိုက်တာချာလို့မကောင်းဘူးလောဘဒေါသအဲ့လိုလဲမကြည့်တော့လဲမောဟရဲ့ကြာဟာဘယ်မှာတော့ပြောတော့လောဘဒေါသမောဟပေးရမယ်ဆိုတော့ကိုကအဲအရာဒီနိုင်ပဲနေနေတာလက်တွေးကြကိုကပြန်စမ်းစစ်ကြည့်တယ် ဟုတ်လားတကားမှလည်းတရားပြောတော့လေပါဇက်ကတရားတရားနဲ့လို့တော့လေအဲ့လိုဝဒေါသမွားရည်တဲ့အကြီးပဲသွားနေတာအဲ့ဒါလည်းလွတ်အောင်လည်းဘလို့နှလုံးသွင်းရမလဲဆိုတာလည်းမသိဘူးပြောတော့လေသူတရားအထုတ်တရားပြောသေးတယ်အဲ့တော့ဘယ်တဲ့ချာတမထားတဲ့ချာနေတာအဲ့ကုတ်ကုတ်ကုတ်အဲ့လိုသိရမလဲဟုတ်လားအဲ့လိုလေဒီတစ်ဖြည်းညံကယဉ်ကျက်လာလို့ရှိရင်ဒါကဒီလေးလွယ်အောင်ပြောလိုက်တာပေါ့နော်အဲ့ဒီတီးဘူးကအခြေခံလေးရဲ့အများကြီးသင်ရဒီလိုလေးတီးဘူးကဒီလောက်နေတော့မလို့မဖြစ်သေးဘူးဒါကလူတွေနားလေလွယ်အောင် လာသူရေဝိပဿနာရဲ့သဘောတရားဘောနားလည်လေအောင်သင်ပေးလိုက်တာအဲ့လိုသိဖို့ကြာအများကြီးအချိန်간နေလိုပါတယ်ကျွန်တော်သင်ပေးနေပါတယ်ဟဟဲ့အဲ့တော့ဒါပြညာပရမတ်ကိုဝင်တဲ့ခါမှာဒီတဏှာဝိပ္ပဏ္ဏတာတော်တော်ဒုက္ခပေးတာလေးမျိုးခုတနိကလဲဝိပ္ပဏ္ဏတာကြီးအကြောင်းပြောရင်းနဲ့ဒါခုမေးတဲ့ခါကျမှကိုကဒီပုဂံလေးတွေတပ်ဘူးလေးတွေနည်းတပ်ဘူးတွေကြတခုနောက်တခုတူးနေတဲ့အတွက်ဟဟဲ့အစင်းတွေတူးနေဘူးလားတူးနေတော့သူ့ကိုနာမက်ခွဲပေးရလိုသေးလားပေးပြီး เส้นตัวนามะตัวขุแหละข้องโกเฉเล็ดนี่ลูเนี่ยด้วยယောက်จ้าโดมิ่งม้าယောက်จ้าอะหลองตู่มาซวุล่ะယောက်จ้าโดข้องโกเฉเล็ดယောက်จ้าเนี่ยปุ้มบ้านตนอะอย่าตู่ซวุเลยเส้นอ่ะดูซวุเลยได้มั้ยไอ้เตียวเนี่ยเดียวเลยตู่เด้ล่ะไม่ตู่ได้คือจะตัวบาไปเปลี่ยนไปแล้วเนาะถ้านามะเนี่ยปิ๊ดแหย่ไปอ่ะแหย่โอ๊ฮล่ะเออเอออะเดี๋ยวดีไม่ตู่หันโหตีนี่ได้บ่าเราตะเนียปัดทา စိတ်ကလေလည်းကျွန်တော်အမြင်နဲ့သွားဒီအလုံးကိုတိရဲတဲ့ဘိုးကြီးကဝิญဉင်အဲ့ဒီတိတဲ့ဘိုးမှာတစ်ခုနဲ့တစ်ခုမတူတာလို့စီတာတညာအမလီဝิญဉင်တဲ့တညာကိုကိုရတယ်နောက်သမารကြီးကောင်းလာပိုင်းမဲခြားခြားခန္ဓာငါးပါးကိုမြင်သွားလိမ့်မြင်သွားလိမ့်အဲ့တော့မှအဲ့ထက်မှကိုမပါဘူးသူ့ဟာသူတကအเจ้าတိုင်ဆိုင်သူ့ဟာသူတညာရယ်လေးသူ့သူတိနေတာသူ့ဟာဝิญဉင်တယ်လေးကိုလုံးเสียမလို့အ딴တစ်ခုရှိတယ်နဲ့သူကြားပြီးစားတယ်ကိုကဘာမှလုပ်လို့မရဘူး ไอ้เเทมอ่ะทะเพียบๆตัวนาแหละล่ะไอ้เเทมอ่ะกูไม่ป่าอู้สัวอาจารย์อโจมเนี่ยเว้ยอ่ะอนัตต์ก็เปลี่ยนซะละนมุจิงาจ้าได้อีลุ่นน่ะบ่งามีเนี่ยงาตีได้อีเว้ยลุ่นน่ะเว้ยฮึล่ะตูตบอูตูซองนี่แหละอาจารย์อโจมเนี่ยหลูกูอ่ะนะโลไม่ตื้นน่ะเตวีไอ้โหยัดอ๋อตั๊วต้อดบันเอ่าแบบตีล่ะไอ้เเทมอ่ะเด็ดที่งาลึดตอมียินแหละอาจารย์อโจจ้างยินแหละอาจารย์อโจนานๆซ้างยินที่ยินตื้นแหละอาจารย์อโจแล้วจะงาป่าดีล่ะ ဘာပဲတော့အဲ့ကျတော့မြင်ရမှလည်းငိမ့်တယ်ကြားရမှလည်းငိမ့်တယ်နာရဆာရထိရတွေးရတယ်မှလည်းငိမ့်သွားတာအဲ့ငိမ့်တာအနိဗ္ဗံနဲ့ဒါပဲဟုတ်လားအကြောင်းအကျိုးလို့ပြောကိုပါသေးလားမပါတော့ငိမ့်တာပေါ့ဟုတ်လားဒါပဲလေအနတ္တမြင်သွားတော့အတ္တလွတ်သွားတယ်အတ္တလည်းလွတ်သွားပါဖြစ်တယ်ငိမ့်သွားတာပေါ့ဟိုကကိလေသာတွေဟုတ်လားအဲ့တော့ဒီအကြောင်းအကျိုးဆိုတဲ့အနတ္တကိုတိပြီးတော့မြင်ကြားနာဆာထိတွေးမှမြင်တာလဲအကြောင်းအကျိုးကြားတာလဲအကြောင်းအကျိုးနာနာဆာရာထိတာတွေးတယ်လဲအကြောင်းအကျိုးဆိုကအတ္တလွတ်ပြီးတော့ အတ္တအနတ္တရှိရအနတ္တရှိရဉာဏ်သက်ဝင်နိုင်ပြီးတော့ဟုတ်လားဒီအကြောင်းအကျိုးချုပ်ငိမ့်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေကုန်သတည်း